ကျွန်တော်ရဲ့ဒီ Alex Kai page ဆိုလို့ရှိရင်လည်းဗျာကိုနေအောင်လေးမိထားတာက Facebook ads ဖြစ်တဲ့အခါတဲ့ Facebook user ID ကိုသုံးပြီးပြလို့ရနိုင်ပါဆရာတဲ့customer list မှာExcel CSV TXT နှစ်မျိုးလုံးစမ်းခဲ့ပေမဲ့ channel ဟာတွေအကုန်ဆင်ပြေပြီးတော့ ID နေရာမှာ error တက်နေလို့ပါတဲ့စက်တဲ့ customer list မှာပါတဲ့ Facebook user ID နဲ့ Facebook page user ID ဆိုတာ Facebook app user ID နဲ့ Facebook page user ID ဆိုတာပေါ့တယ်ပြီးတော့ရှေ့နောက်တစ်ခုကကြတော့ Facebook app user ID နဲ့ Facebook app user ID and Facebook page user ID နဲ့ပါကွာလေတဲ့ဆိုတော့ okay အဲ့တော့ Facebook good question ဟောလည်းမသိဘူးနားလေကျွန်တော်နောက်မှာရှာထားတဲ့ဟာလေးရှိပါတယ်အဲ့တော့ Facebook page user ID ဆိုတာကတဲ့okay သူက page or profile ရဲ့ custom username or for my page or profile ဆိုတဲ့ဟာကိုတော့အဲ့တော့ဆိုလိုချင်တာကဟိုကျွန်တော်ရဲ့နောက်မှာဆိုကျွန်တော်က screen မပြောက်အဲ့တော့ကျွန်တော်ရဲ့ဒီ Alex Kai page ဆိုလို့ရှိရင်လည်းဗျာကျွန်တော်အခု live လုပ်နေတဲ့ page ပေါ့နော်ကျွန်တော် live လုပ်နေတဲ့ page ဆိုလို့ရှိရင်လည်း facebook.com/alexkainpage ဆိုပြီးတော့ကျွန်တော်ရေးထားတာရှိတယ်အဲ့တော့အဲ့ဒီဟာကကျွန်တော်ရဲ့ page user ID ကျွန်တော်ရဲ့ profile user ID ကြတော့Alex Kai ပဲဆိုတော့ဒါဒီကျွန်တော်ရဲ့page user ID ပေါ့နော်သူက app user ID ကြတော့ဘာလဲဆိုတော့ app user ID ကြတော့အဓိကဒီမှာသူရေးထားတာကapp user ID is a code for particular browser to protect Facebook users anonymity but to allow advertisers to target specific audiences so တချို့တော့ browser တွေတချို့တော့ app တွေမှာကြတော့ဟိုစောစောကပြောတဲ့ဒီဘယ်သူလဲဆိုတာဟိုဒီလူက Alex Kai မှာဆိုတဲ့ဟာကိုမပြချင်တဲ့အချိန်မှာသူက app user ID တခုတော့ထုတ်လိုက်တယ် Facebook ကထုတ်ပြလိုက်တယ်ဥပမာကျွန်တော်ရဲ့ app user ID က03119256843ဆိုတဲ့ဟာမျိုးဖြစ်နိုင်တယ်031156843ဆိုတာက Alex Kai ဆိုတာဘူးမသိဘူးသူကအဲ့ကုတ်နေပဲလာတာဆိုတော့ကြတော့အဲ့ဒီဟာဒီဟို app user ID ပါဟိုအဲ့တော့မှလူနားလေတဲ့စကန်လုံးနေနဲ့ဟို Alex Kai page ဆိုတဲ့ဟာကတော့ဒါဒီpage user ID ပေါ့နော်